နန်းတော်ကြီးနဲ့တဲငယ်လေးပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့နန်းတော်ကြီးနဲ့တဲငယ်လေးလို့အမည်ရတဲ့ရုပ်ပြကာတွန်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်တခါတော့ကတရားမျှတမှုနဲ့တနာကျင်နာတတ်မှုတို့ကြောင့်ထင်ရှားကျော်ကြားတဲ့မဟာသီလလို့ခေါ်တဲ့ဘုရင်ကြီးတစ်ပါးရှိပါတယ်တိုင်းသူပြည်သားများကလည်းဘုရင်ကြီးကိုအထူးချစ်ခင်လေးစားကြပြီးတော့သူတိုင်းပြည်မှာနေထိုင်ခွင့်ရတဲ့အတွက်ကိုလည်းဝမ်းသာဂုဏ်ယူနေကြတာပေါ့ဒီနေ့မှာတော့ဘုရင်ကြီးမဟာသီလဟာမြေကန်းနှမင်းမှာနန်းတော်ကြီးတစ်ဆောင်ဆောက်လုပ်ဖို့ဆုံးဖြတ်ခဲ့ပါတယ်မြေနေရအနေထားကိုကွင်းစင်လေ့လာဖို့ရအတွက်သူ့ရဲ့အမတ်ကြီးတွေကိုအမိန့်တော်ချမှတ်လိုက်ပါတယ်အမတ်ကြီးတဦးကဥဆောင်ပြီးတော့ဆောက်လုပ်ရေးလုပ်ငန်းတွေကိုစတင်ဆောင်ရွက်ခဲ့ပါတယ်အဲဒီလိုနဲ့ဆောက်လုပ်ရေးလုပ်ငန်းတွေဆောင်ရွက်ပြီးတော့နန်းတော်ကြီးကိုအကောင့်ထဲပေါ်လာနိုင်ခဲ့ပါတယ်။အမတ်ကြီးကဘယင်းမင်းမြတ်ကိုနန်းတော်ကြီးစီပင့်ဆောင်လာခင်နောက်ဆုံးအနေနဲ့နန်းတော်ကြီးကိုကြည့်ရှုစစ်ဆေးဖို့ဆုံးဖြတ်လိုက်ပါတယ်။အမတ်ကြီးဟာနန်းတော်ရဲ့အတွင်းအပြင်ကိုလှည့်ပတ်ကြည့်ရှုပြီးတဲ့နောက်မှာတော့တိတ်ကိုခန်းထားတဲ့နန်းတော်ကြီးပဲ။အမတ်ကြီးဟာနန်းတော်ကြီးအတွက်ဂုဏ်ယူနေတော့မှာပဲရုတ်တရက်သူ့မျက်လုံးတွေဟာတစုံတစ်ခုကိုစူးစိုက်ကြည့်မိသွားပါတော့တယ်။ဟမ်ဟိုမင်းမွေးကဘာများပါလဲငါအဲ့ဒါကိုအရင်ကမမြင်ဘူးပါဘူးအလုံသမားတွေနဲ့စစ်တီတော်တွေအားလုံးလည်းအမတ်ကြီးကြည့်မိတဲ့နေရာကိုလိုက်ကြည့်လိုက်ကြပါတယ်ရဲမတ်တူကအဆိုပါအရာဟာတဲငယ်တလုံးသာဖြစ်ပါတယ်အမတ်ကြီးအဲ့ဒီတဲကဒီနေရာမှာဘာလို့ရှိနေရတာလဲတဲပိုင်ရှင်ကရောဘယ်သူလဲအမတ်ကြီးခင်ဗျာအဲ့ဒီတဲပိုင်ရှင်ဟာအဖွားအိုတူပဲဖြစ်ပါတယ်အဲ့ဒီတဲမှာတူနေတာကရောကြာပြီလားအမတ်ကြီးဟာအဖွားအိုရဲ့တဲစီရှောက်သွားပြီးတော့အဖွားအိုခင်ဗျာအဖွားရဲ့တဲကိုကျွန်ုပ်ဝဲလိုပါတယ်တဲရဲ့တန်ဖိုးအဖြစ်ကိုတော့အဖွားအလိုရှိရာကိုတောင်းဆိုနိုင်ပါတယ်တောင်းဝင်ပါတယ်အမတ်ကြီးဒီကမ်းလှမ်းချက်ကိုငင်းဆန်ခွင့်ပြုပါကျွန်တော်မျိုးမဟာဒီတဲကိုကို့အသက်ထက်ပို့ပြီးတော့ချစ်မြတ်နိုးရပါတယ်ကျွန်တော်မျိုးမရဲ့ခင်မုန်းမဆုံးခင်ကဒီတဲမှာပဲအတူနေခဲ့ကြတာပါကွယ်လွန်သူခင်မွန်းကောင်းချရာဒီတဲမှာပဲကျွန်တော်မျိုးမလည်းကောင်းချလိုပါတဲ့အမတ်ကြီးအမတ်ကြီးဟာအဖွားအိုရဲ့တဲကြောင့်အသစ်ဆောက်လုပ်ထားတဲ့ဘုရင်နန်းတော်ကြီးရဲ့ဂုံအရှိန်ဝါမိမ့်မိန်စေတယ်လို့ပြောပြီးတော့အဖွားအိုကိုဖြောင်းပြပါတယ်အဖွားအိုကသူ့ရဲ့ဆုံးဖြတ်ချက်ကိုလုံးဝမပြင်းမဲနဲ့ဖြစ်လာမဲ့အကျိုးဆက်တွေနဲ့အပြစ်ပေးခံရမှုကိုတောင်ခံယူဖို့အသင့်မဲဖြစ်တယ်လို့အမတ်ကြီးကိုရှင်းပြလိုက်ပါတယ်နောက်ဆုံးမှာတော့အမတ်ကြီးဟာလက်လျှော့လိုက်ရပြီးတော့ပြဿနာကိုဖြေရှင်းဖို့ဘယင်းမင်းမြတ်ထံရောက်တင်ရပါတော့တယ်။ဉာဏ်ပညာကြီးမားပြီးတော့တနာကျင်နာတတ်တဲ့ဘယင်းကြီးကစဉ်းစားလိုက်ပါတယ်။နောက်ပြီးတော့အဖွားအိုကိုသူ့တဲမှာပဲနေခွင့်ပြုလိုက်ပါတယ်။သူ့တဲလေးကြောင့်နန်းတော်တစ်ကြီးရဲ့အလှဟာပို့ပြီးတော့ပြည့်စုံသွားမှာပါ။အမတ်ကြီးတို့အတွက်ရုပ်ဆိုးတယ်လို့ထင်ရတဲ့အရာဟာတခြားတစ်စုံတစ်ယောက်အတွက်တော့အဖိုးထိုက်တန်နေတယ်ဆိုတတ်တာကိုတော့မမေ့ကြပါနဲ့။ဘယင်ကြီးရဲ့ဒီလိုအဆုံးအဖြတ်ကြောင့်တိုင်းသူပြည်သားတွေဟာဘယင်ကြီးပေါ်ပုံမလေးစားချစ်ခင်လာကြပြီးတော့ဘယင်ကြီးကိုတိုင်းသူပြည်သားအလုံးသားမကအိန္ဒိစင်တိုင်းပြည်တွေကပါလေးစားရတဲ့အကြောင်းကိုပုံမနားလေသဘောပေါက်သွားကြပါတော့တယ်ကွယ်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်နန်းတော်ကြီးနဲ့တဲငယ်လေးဆိုတဲ့ရုပ်ပြကာတွန်းလေးရတော့ဒီလောက်ပါပဲနော်။ဒီရုပ်ပြကာတွန်းလေးကိုတော့ဇလန်းရင်မင်းထွေတရုတ်ဖို့ထွန်းထွန်းဝင်းတို့တင်ဆက်ထားကြတဲ့ရွှေသွေးရုပ်စုံကနန်းတော်ကြီးနဲ့တဲငယ်လေးအကြောင်းပဲဖြစ်ပါရဲ့ရှင်။အဆုံးထိကြည့်ရှုပေးတဲ့တဦးတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါရဲ့ရှင်။ကျမတို့ရဲ့ channel လေးကနေလည်းနောက်ထပ်ဇလံမောင်းများစွာကိုတင်ဆက်ပေးမှဖြစ်လို့ channel လေးကိုလည်း subscribe လုပ်ပြီးပို့တောင်းဆိုလိုက်ပါရစေရှင်။